Kami ro ta ro tashino wunino i nama ro mien ni amin. Piyadikin ni tinu ni shibasi. Chila swa do ni ko monoma paundo, jini ya dizimala satiya ni sani ni pshibare. Jini ma chana ya me nogoba doga ro, patama chan ni ne, dwebe te ya win chan ma, teta na masu chan kanji li se shi, kange jima li, Koma Saneti Janayama Pibi Ewingli Jani Negaro Shimati U Kanji Sakon Kange Tsema Sadonti Jana Jayama Pibare Yaku Ewingli Jango Nayu Taushu Javaso Viro Rugale Ido Pilin Eliadi Uzo Patama Laya Mihu Jandas Yaruga Abejao Sobadani Hu Goro Ami Shaujalin Goroga Elia di Sheuzwa la yue, Kateno Ayarogo, Pianle Ditong Yami ma, man yi. Tenwa nga sodiga, Elia di Jua la kelebi. Do yarwin, Luro di Dugo Matija de Pshin, Tu a Mimiro Puchinya Puke Jalebi. Toni du Luda di le, Podroi letwin, Doka wina Kayale mihu, Mendo mule yi. Toka kuro di, Johan Batizan a Yemeye, Meino Mujango, Tabiroru, Nale la Jale ii. Idiga Yesu Krito de Kin ii, Mumiato Ewingli Tiaro Beji. Chilazodo Niko Monoma Pauno. Jene, Chinodu Jana Giare, Tama Jansari Ma. Elia Profane, Messia Shin de Kinuja, Pata Senu Mu Ajaunigo, Suinui Mimian Jarago, Duyama Psipare. Shironga Israel Lumuria. Messiah Shin de Kin Jua Lame, so be de now, through Sangam Mule Niki Javare. Messiah Shin de Kin ne better be de now, through Mule Nide, Pomsangaro, Yaune Jiao, Madurari Shibare. The Choga, Messiah Shin de Kingo, Nanga Yine, Sasa Nale be de now, through go, Lumu Charu ye, O Chojin Legani Bido, Lumia on getting Bime Shin de Kin Lu. Ve ma swa, Nale bi, myolin khe jarari shi khe jabare. Messiah shin diken jwa la jine pete bi de nao, turu pyosu ni jaraha, tama chan saga ni biro, tila khe jare yam ho babu. Saru zeuri ga ni bi de nao turu go, amyere pyoli shi de, ajaun ya pshi ni re dwa chan pshi pare. Rajamu, yoyo tama luren zare ma, Messiah shin jwa la me ajaun, Krito jwa la me ajaun ni ha, Yoyo tamen lurenza te ma, ene bia tini ke jara pshibare. Dajamo, Jesus kene tui songere, Samaria miotmi tu pyoke rago, Shenyohan kanji le kange ne sangama tui avare. Eri miotmi pyoke re sakagaro, Krito hu kodo Messia jwa la migo, jama di ba yi. Goro jwa la ro mudo ka, aya kateno go, Chinodu a po biaro mule mi sure sakago pyoke ra phipare. Di chanja kli ka ni bi de nao chinodu tong ta sin chin lo ya ra ga ro ho khi ho kha ma Israel lu myo ri ja re ma Khristo jwa la me chang Messia shin thakin jwa la me chang ga lu a long ga ni bi do a mye ran pyo bi de nao sao myo ni khe ja re. Messia shin thakin go lu dai ga Pumyo, we song chin ni jare, sure, a chepe pipare. Messia shindikin, jwa la me jango, drup yore kama. Messia shindikin ye, niye, matangi ma. Elia prophet depend, jwa la ome, sure, jangule, drup, yongji ke jare, pyosuni ke jara pipare. Tajamo, ewingli jansa ma. Tabiro riga ne, pi nao, drup ye, siya de kingo, mekun tokere, ari mekun garo. Ido Pilin, Elia di Brahma Uzwa, Laya Mihu, Janda Siaro, Abejao, Sobadani, Surezaga, Megoni Pibare. Janda Siaria, Lurigo, Soma Tondin Le Shidaga, Messia Shinikin, Majuala Kima, Elia Yenzo, Juala Ome, Surechep Pibare. Elia Profane Better Bide Now, Brahma Jamchete, Tidana Masu Jama, Yoke Daga, Prophet Jiha, me ke do ta bi de nao, tu ye no zaka ha, me shu ke do tao lao ne lu, so ba re. Prophet Jiye, su daun dan jao,
မိုးကောင်းကင်ကပိတ်သွားခဲ့ပြီးတဲ့နောက်မိုးကောင်းရေရှားဖြစ်ခဲ့တယ်လူတွေအငတ်ပြီးကြာရောက်ခဲ့တယ်လို့ဆိုပါတယ်ဒီပြင်ပရိုဖက်ရဲ့ဆုတောင်းတဲ့ကြောင့်ပဲ၃ချိန်တန်အောင်ကောင်းကင်ကနေပြီးတဲ့နောက်မိကျစီခဲ့တယ်လို့ဆိုပါတယ်အီလီယာပရိုဖက်ကြီးဟာအင်မတန်အံ့ဩဖွယ်ကောင်းတဲ့ပရိုဖက်ကြီးဖြစ်ပြီးတဲ့နောက်သူဂုံယူစရာပရိုဖက်လည်းဖြစ်ပါတယ်နောက်ဆုံးနေ့ရက်မှာသူဟာမိမြင့်ရထားကိုစီးပြီးတဲ့နောက်မိလီပွေနဲ့ကောင်းကင်ဘုတ်ကိုတက်သွားခဲ့ပါတယ်ဒီလိုအစွမ်းတကူနဲ့ဂျေဇုတော်နဲ့ပြည့်ဝတဲ့ပရိုဖက်ဟာမက်ဆီယားရှင်ခင်မကြွလာခင်လေးမှာဒီကဘာကြီးဘုတ်ကိုပြန်လည်ကြွလာအောင်မယ်ဆိုတဲ့အတိတ်တရားတွင်တင်ချက်တွေဟာဣသရေလလူမျိုးသားမှာပြန့်နှံ့နေခဲ့တာဖြစ်ပါတယ်ဒါကြောင့်မို့ဆာဒူဆေဦးတွေကယောဟန်ဗတ္တိဇံထံလာပြီးတဲ့နောက်သင်ကအေလိယလားပရောဖက်တပါးပါလားသင်ကမက်ဆီယားရှင်သခင်လားခရစ်တော်လားစသဖြင့်လာရောက်မေးမြန်းခဲ့ကြပါတယ်ရှင်ယောဟန်ဧဝံဂေလိကျမ်းခန်းကြီး1ခန်းငယ်20မှာယောဟန်ကိုယ်တိုင်ပြန်ပြောထားတာကတော့သူကခရစ်တော်မဟုတ်ဘူးဆိုတဲ့အချက်ဖြစ်ပါတယ်ယခုလိုမက်ဆီယားရှင်သခင်နဲ့ပတ်သက်ပြီးတဲ့နောက်ဆွေးနွေးတာတွေအေလိယာနဲ့ပတ်သက်ပြီးတဲ့နောက်ဆွေးနွေးတာတွေယောဟန်ကိုလာပြီးတော့မေးမြန်းတာတွေယေရှုသခင်ကိုလာပြီးတော့တပည့်တော်တွေကမေးမြန်းတာတွေဒီမေးမြန်းချက်တွေကိုကြည့်ရင်သူတို့ခေတ်သူတို့အခါမှာမက်ဆီယားရှင်သခင်ခရစ်တော်ကြွလာခြင်းနဲ့ပတ်သက်ပြီးတဲ့နောက်လွန်စွာစိတ်အားထက်သန်နေကြတယ်တွေ့ချင်ကြတယ်ဖူးမြော်ချင်ကြတယ်ဆိုတဲ့အချက်ဟာထင်ထင်ရှားရှားတွေ့နေခဲ့ကြရတာဖြစ်ပါတယ်။ယနေ့ဧဝံဂေလိကျမ်းမှာကတော့တပည့်တော်တွေမိတာကိုယေရှုသခင်ကပြန်ပြီးတဲ့နောက်ဖြေကြားတဲ့အခါမှာအေလိယကကြွလာပြီးပြီတဲ့။ဒါပေမဲ့လို့အေလိယကိုသူတို့လှုပ်ချင်တိုင်းလှုပ်ခဲ့ကြတယ်။နားလဲမထောင်မနဲ့နောက်ဆုံးတက်ပြစ်ခဲ့တယ်ဆိုပြီးတဲ့နောက်သခင်ခရစ်တော်ကရှင်းပြပါတယ်။အဲ့လိုရှင်းပြတဲ့အခါမှာတပည့်တော်တွေအားလုံးနားလည်လိုက်တာကသူတို့ဆရာသခင်ပြောတဲ့အေလိယဆိုတာကယောဟန်ဗတ္တိဇံကိုယဉ်ညွန်းပြီးတဲ့နောက်ပြောတယ်ဆိုတဲ့အကြောင်းသူတို့နားလည်သဘောပေါက်သွားကြတာဖြစ်ပါတယ်။တစ်ဆက်တည်းမှာပဲသူတို့နားလည်သဘောပေါက်သွားနိုင်တဲ့အရာကတော့သူတို့ရဲ့ဆရာသခင်ဟာမက်ဆီယားဖြစ်တယ်ခရစ်တော်ဖြစ်တယ်ဆိုတဲ့အချက်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အေလိယဖြစ်တဲ့ယောဟန်ဗတ္တိဇံဟာဒီလောကကိုရောက်လာခဲ့ပြီးဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ယခုကျွန်ုပ်အနေနဲ့ရှင်းပြခဲ့ပြီးတဲ့အရာတွေကတော့ဣသရေလလူတွေကြားမှာမက်ဆီယားရှင်သခင်ကြွလာမယ်ဆိုတာကိုယုံကြည်နေခဲ့ကြတယ်၊မျှော်လင့်နေခဲ့ကြတယ်၊စောင့်မျှော်နေခဲ့ကြတယ်။သူဆန်းတဲ့ပုံကိုယ်တွေအဟောပြောကောင်းတဲ့ပုံကိုယ်တွေတကောအံ့ဖွယ်ရာတွေပြုလုပ်နိုင်တဲ့ပုံကိုယ်တွေကိုတွေ့လို့ရှိရင်သူတို့ကအေလိယပရိုဖက်ပြန်လာတာလားမက်ဆီယားရှင်သခင်ကြွလာတာလားဆိုပြီးတဲ့နောက်တွားရောက်ပြီးတဲ့နောက်မြင်းမြန်းစုံစမ်းလေ့ရှိကြတယ်ဆိုတဲ့တစ်ချက်နောက်ပြီးအေလိယပရိုဖက်ဟာယောဟန်ဗတ္တိဇံ၌ဒီလောကကိုပြန်လည်ကြွရောက်ခဲ့ပြီဆိုတဲ့တစ်ချက်တပည့်တော်တွေရဲ့ဆရာသခင်ယေရှုဟာခရစ်တော်ဖြစ်တယ်မက်ဆီယားရှင်သခင်ဖြစ်တယ်ဆိုတဲ့တစ်ချက်ကိုဒီနေ့တမန်ကျမ်းစာမှာဖော်ပြတွေ့ရှိခဲ့ကြရတာဖြစ်ပါတယ်ယေရှုသခင်ကဒီနေ့သူ့ရဲ့တပည့်တော်တွေကိုကြောခဲ့တာကတော့ယောဟန်ကဲ့သို့ပဲလူသားဟာလေလူတို့ရဲ့လက်မှာဒုက္ခဝေဒနာတွေခံစားရအောင်မယ်ဆိုတဲ့တစ်ချက်ဖြစ်ပါတယ်အတိတ်ပဲကတော့လူတွေမျောလင့်နေခဲ့ကြတဲ့စောင့်စားနေခဲ့ကြတဲ့မက်ဆီယားရှင်သခင်ဟာခရစ်တော်ဟာလူတွေရဲ့လက်မှာဒုက္ခခံအသေးခံရအောင်မယ်ဆိုတဲ့အချက်ဖြစ်ပါတယ်။သခင်ဖျားပြောခဲ့တဲ့အတိုင်းပဲသခင်ဖျားဟာနောက်ဆုံးသောနေ့ရက်မှာလူတွေအားလုံးရဲ့ညှင်းပယ်ခြင်းတွေခံရပြီးဒုက္ခခံခဲ့ရတယ်၊နှိပ်စက်ညှဉ်းပန်းခြင်းတွေခံခဲ့ရတယ်၊နောက်ဆုံးကားတိုင်းပေါ်မှာအသေးသက်ခြင်းကိုခံခဲ့ရပါတယ်။ဒီလိုဒုက္ခခံခြင်းဟာဆုံးရှုံးသွားခြင်းမဟုတ်ဘဲနဲ့သခင်ဖျားကဒီလိုဒုက္ခတွေနဲ့ကျွန်ုပ်တို့လူသားတွေကိုအပြစ်နဲ့တည်ခြင်းကနေပြီးတော့ကယ်တင်ခဲ့ခြင်းဖြစ်ပါတယ်။ကျွန်ုပ်တို့တွေယခုအချိန်ကာလမှာအာဗင်တူးအချိန်ကာလဆိုပြီးတဲ့နောက်သခင်ခရစ်တော်ကြွလာခြင်းအတွက်ပြင်ဆင်နေကြတဲ့အချိန်ဖြစ်ပါတယ်။ခရစ်တော်ရဲ့မွေးနေ့ကျင်းပဖို့အတွက်ကျွန်ုပ်တို့ပြင်ဆင်ကြတယ်ဆိုပေမဲ့
这苦变成真啊，脑松筋抓拉筋断，大妈们后呢，得看皮啊，肚子啊筋抓拉筋断，变成真皮的，出来吃过。前头多哩，对面哪里家也买皮巴哩。脑松筋得看快到抓拉筋断，前头多变成的所以，第一切没要肯哩嘛，一苦现在呢，前头多哩个，不如你太爱得现在也买哩。地主奥瓦拉萨看见你，看见这个你生的嘛？先不露个，都要特别地主哥表家开那个咯。那如何培养这样卖钱的？老给产业这么钱的个，送去家也卖的。对年轻漂卖钱，培养这样金牛钱，啥地肉片，地老干嘛？阿得先你谈家也卖，说不定那都个冬天收嘛开吧嘞。土改土的看别抓拉筋个，扫描内筋哈，这老多也磨灭的老也皮的，手臂着嘛嘞，先保留个标价开吧嘞。大家莫，吃了抓到你个毛那么帮助，我家跟叫拉妹看到也美女不爱抓到了个，培养新也土地阿筋抓拉妹还抓到了个，这老多里哈，那是现在你来吃嘛，培养妹第二妹今年个顺便加速。老几把你三亚的嘛，但么虽然进入过来，顺便加速。第年前票没钱，票底下金牛钱片，刚没说你听，阿得先加把数，罗阿龙哥在中间啰嗦来把的。龙生哥真来那么多，那哪如果先票的紧，可米罗打罗，但是呢，我念到的，电话刚接明了，比罗没话说的，阿明。